ကျွန်တော်တို့တောရွာနေတိတ်မကြိုက်ဘူးဗျာဒီလားသူတို့လိုမျိုးကြီးသားတွေအတွက်ပဲနည်းနည်းအဆင်ပြေတယ်ပေါ့နော်တောသားမကြိုက်တဲ့ဖုန်းပေါ့တို့လိုတောသားတွေအတွက်က xiaomi နဲ့ပဲပိုတန်လိမ့်မယ်လို့ထင်တယ် Okay TBH Labs လေးကြိုဆိုပါရစေကျွန်တော်ဒီနေ့ review လုပ်မယ့်ဖုန်းကကျွန်တော်အရန်ကြိုက်တယ်ဆိုပေမဲ့ကျွန်တော်ကိုယ်တိုင်လည်းကင်မှာမဟုတ်သလိုမြန်မာနိုင်ငံလူတွေလည်းမကင်သင့်ဘူးလို့ထင်တဲ့ဖုန်းတစ်လုံးပါကျွန်တော်လည်းပြင်ကြည့်လိုက်အောင် Wow, ultra clear. Okay, ကျွန်တော်ဒီနေ့ review လုပ်မယ့်ဖုန်းက Google Pixel 6a ပါဆိုတော့ဒီ Google Pixel 6a ကကျွန်တော်တို့ review တွေသွားကြည့်မယ်ဆိုလို့ရှိရင်အနောက်တိုင်းက reviewer တွေရဲ့ review တွေအများဆုံးတွေ့ရလိမ့်မယ် American တွေ Canadian တွေเนาะသူတို့တွေအရန်ကြိုက်တဲ့အရန်ကိုညှိုးနေကြတဲ့ budget phone ပေါ့သူတို့အနေနဲ့ကတော့ budget phone ပေါ့နော်ကျွန်တော်နိုင်ငံမှာတော့ budget phone မဟုတ်ဘူးသူတို့စီမှာဒီဖုန်းကိုဒေါ်လာ300နဲ့ရနေတဲ့အချိန်မှာကျွန်တော်တို့စီမှာတော့12သိန်း17သိန်းအဲ့လောက်ထိကိုပေးနေရတော့မယ်ကျွန်တော်တို့ဒီဖုန်းကိုစကန်ဝယ်လိုက်တာပေါ့နော်စကန်ဝယ်လိုက်တော့ဘယ်လောက်ရှိလဲ7သိန်းကျော်9သိန်းမပြည့်တဲ့ဝင်းကျင်လောက်နဲ့ဒီဖုန်းကိုရလိုက်တာပေါ့နော်ဒီဖုန်းကဆက်ဆက်ကျင်ညာချင်းတုန်းကသူတို့စီမှာဒေါ်လာ450အဲ့ရနေပြီးတော့ discount တွေပါတွေနဲ့အခု 7A တို့ဘာလို့လဲထွက်တော့မှဆိုတော့300နဲ့ရတာပေါ့ဒေါ်လာ300နဲ့ဆိုလို့ရှိရင်တော့အရန်ကိုတန်တဲ့ဖုန်းတစ်လုံးဒါပေမဲ့ကျွန်တော်ဒီနေ့ကဒေါ်လာ300တန်ဖုန်းတစ်လုံးအနေနဲ့ review လုပ်မှာမဟုတ်ဘူးဒီကောက်ကိုကျွန်တော်တို့မြန်မာနိုင်ငံကလူတွေဝယ်မယ်ဆိုလို့ရှိရင်ပေးရမယ်10သိန်းဝန်းကျင်တန်ဖုန်းတစ်လုံးအနေနဲ့ review လုပ်ပါဆိုတော့ဒီကောက်ရဲ့ပြိုင်ဘက်ကဘာသွားဖြစ်မလဲဆိုတော့မြန်မာနိုင်ငံမှာဆိုလို့ရှိရင် A53 ဝန်းကျင်ပေါ့နော်အခုအသစ်ထွက်မဲ့ A54 ကတော့ဒီတဲ့နည်းနည်းလေးပိုဈေးကြီးလိမ့်မယ်ဒါပေမဲ့သူတို့နဲ့တန်းတူလောက်သွားဖြစ်မှာပေါ့ဒီဖုန်းကအလုံးမသိတဲ့အတိုင်းပဲ Google လောက်တာဖြစ်တဲ့အတွက် hardware ကိုရောင်းတဲ့ဖုန်းမဟုတ်ဘူး software ကိုရောင်းတဲ့ဖုန်းသူ့ရဲ့ hardware ကမတ်လောက်စီရရဲ့လို့အများကြီးမရှိဘူးတကယ်တမ်းက Okay body ဘိုင်းကနေစပြောမယ်ပေါ့နော် body ဘိုင်းမှာဒီကောင်ကနောက်က plastic ဘေးက metal ဒီမှာ visor ပုံစံလေးလုပ်ထားတယ်ပေါ့နော်အဲ့ထဲမှာ camera module နှစ်ခုတွေ့ရမယ်အပေါ်ဘက်မှာက mic ပေါက်တစ်ပေါက်ရှိမယ်အောက်ဘက်မှာ type C ရဲ့ speaker ပေါက်ရရှိမယ်ညာဘက်မှာ power button ရဲ့ volume rocker ရရှိမယ် power button အပေါ်မှာအဲ့ဒါနည်းနည်းတော့တစ်မျိုးပဲတခြားဖုန်းတွေနဲ့ပြောင်းပြန်လေးဖြစ်နေတယ်လို့ပဲပြီးတော့ခလုတ်တွေကနှိပ်လို့တော့ကောင်းတယ်ဆိုပေမဲ့တော်တော်မာတဲ့အထဲမှာတော့ပါတယ်ဒါပေမဲ့ design ကကြည့်လိုက်လို့ရှိရင်ဒါ Google ရဲ့ဖုန်းဆိုတာတန်းပြီးတော့သိတာသေးတယ်ဒီဖုန်းကိုကင်ထားတဲ့သူရဲ့ personality ကခက်မှန်းလွယ်တယ်နည်းနည်း geeky ဖြစ်တယ် minimal ဖြစ်တယ်ဖုန်းလိုပဲသုံးတဲ့သူပေါ့နော်ဖုန်းနဲ့ game မဆော့တဲ့သူ lifestyle accessory တခုလိုမျိုးသုံးတဲ့သူဆိုတာကိုတန်းပြီးတော့သိတာသေးတယ်ဒီကောင်ရဲ့အလေးချိန်က188 gram ရှိတယ် size က 6.1 inches ဆိုတော့တော်တော်လေး compact ဖြစ်ပြီးတော့တော်တော်လေးကင်လို့ကောင်းတယ်100သုံးမယ်ဆိုလို့ရှိရင်လည်းအဆင်ပြေတယ်ပေါ့ပါလေးလည်းရှိတယ်တောင်းတင်းလေးလည်းရှိတယ်ဒီနေရာမှာဘာတစ်ခုမှပြပြောစရာမရှိဘူးနည်းနည်းလေးကြီးများရမယ်ဆိုလို့ရှိရင်အရှိကသူ့ရဲ့ဘောင်လေးတွေနည်းနည်းထူတယ်ဒီဘေးဘောင်တွေရောအပေါ်ဘောင်တွေရောပေါ့နော်အဲ့ကောင်เนี่ยတော်တော်လေးထူတယ်ဒါလေးပဲရှိတယ် Okay ဆိုတော့ဒီဖုန်းကိုလူတော်တော်များများအရန်ကြိုက်ကြတဲ့အကြောင်းဒီဖုန်းကသူများတွေနဲ့လုံးဝမတူတဲ့အကြောင်းနှစ်ကြောင်းရှိတယ်အကြောင်းမဟုတ်ပါဘူးအချက်ပေါ့နော်နှစ်ချက်ရှိတယ်ပထမတစ်ချက်ကသူ့ရဲ့ကင်မရာ 12.2 megapixel f1.7 main camera ရဲ့12 megapixel f2.2 ultra wide ရဲ့ပါတယ်အရင်နှစ်ကလိုမျိုးဒီ ultra wide မပါဘဲနဲ့ telephoto ဖြစ်နေတာမျိုးကမျိုးမဟုတ်တော့ဘူးအဆင်ပြေသွားတယ်ပေါ့ဗျာပြောမှဆိုရင်ပုံမှန်ဖြစ်သွားတယ်ပေါ့ဒီ camera setup ကတကယ်တမ်းကတော့စာရွက်ပေါ်မှာတော့အရင်ကြီးထူးချွန်နေတာမျိုးမဟုတ်ဘူးဆိုပေမဲ့တကယ်တမ်းညကြည့်လိုက်လို့ရှိရင်လုံးဝမထင်မှတ်ထားရလောက်အောင်ကောင်းတဲ့ computational photography နဲ့ဒီလိုမျိုးပုံစံအလှအပလေးတွေထွက်လာလိမ့်မယ် Okay computational photography ဆိုတာကိုများတို့ကျွန်တော်ဥပမာတစ်ခုပြ Okay ထားပါတော့ကျွန်တော်အခုဒီမှာဒီကောင်းကိုဓာတ်ပုံရိုက်ချိန်ထားတယ်အခုမြင်နေရတယ်နော် preview မြင်နေရတယ်နော်ရိုက်လိုက်တယ်ကြည့်လိုက်လို့ရှိရင်ခွမ်းအဲ့ဒီတော်တော်လေး process လုပ်ပြီးတော့မှထွက်လာတဲ့နောက်ဆုံးထွက်လာတဲ့ final result ကအရန်ကောင်းတာနည်းနည်းတော့ process လုပ်တော့ဖြစ်တယ်အရန်ကြီးတော့ natural မဖြစ်ဘူးဒီကောင်ရဲ့color တွေရော detail တွေရောဟာလေ process လုပ်ထားတာကတော့အနည်းနဲ့အများတော့သိတာတယ်ဒါပေမဲ့တော်တော်လေးကိုကောင်းတယ်တချို့နေရာလေးတွေမှာwhite balance မညီဘဲနဲ့နည်းနည်းလေးကူးဘက်ကိုရောက်တာလွယ်လို့ရှိရင်ဒီကောင်းရဲ့ကင်မရာဒီဈေးမပြောနဲ့ဗျာဒီလားဒီဈေးတဲ့2ဆလောက်ပေးရတဲ့ဖုန်းတွေထဲမှာဆိုရင်တော့မှပဲကောင်းတယ်လို့ပြောလို့ရတဲ့အနေအထားတစ်ခုမှရှိသေးတယ်
ဆိုတော့ဖုန်းတစ်လုံးကိုကင်မရာကောင်းကျင်တယ်ဈေးလည်းအများကြီးမသုံးချင်ဘူးဆိုတဲ့သူတွေတော့ကဒီတစ်ချက်ကဒီဖုန်းကိုလုံးဝအသေးဆွဲသွားစီမဲ့တစ်ချက်ထဲမှာပါတယ်ပေါ့နော်ဒုတိယအသေးဆွဲသွားစီမဲ့တစ်ချက်ကတော့သူ့ရဲ့ဒီ software experience Google လောက်ထားတာဖြစ်တဲ့အတွက် Google ရဲ့ Android ပေါ်မှာထားတဲ့သူတို့ရဲ့စိတ်သဘောထားပေါ့နော်အဲ့ဒါကိုကောင်းကောင်းမြင်ရတယ် Pixel exclusive feature လေးတွေသုံးလို့ရမယ်ဥပမာအဖြစ်ထားပါတော့ဒီတော့ဝင်လိုက်မယ်ဟာထိုင်းနေနဲ့ဟုတ်လားနားမလည်ဘူး translate to English တန်းလုပ်လိုက်တခါတည်း auto translate လုပ်ပေးပြီးသားဘာမှ Google Translate တွေပဲတက်သွားထည့်နေကြမလို့ဒီမှာဒါ sound record လို့ပြောတာပေါ့နော် voice record လို့ပြောတာပေါ့အဲ့ဒီ voice recorder မှာလည်းအဲ့လို auto transcribe feature လေးတွေပါတယ်ဒါ Pixel မှာပဲရတဲ့ feature တွေပေါ့နော်ပြီးတော့သူ့ရဲ့ဒီ UI အထားအသွတွေနော်ဒီအရန်ရှင်းရှင်းလင်းလင်းဖြစ်တာတွေဘယ်လိုဝဲမပါတာတွေအဲ့ဒါတွေကအရန်စိတ်ကျေနပ်စရာကောင်းတယ်ပြောရရင် iPhone နဲ့အတူဆုံး Android phone ပေါ့နော်ဘာမှ bells and whistles တွေအရန်အများကြီးနဲ့မဟုတ်ဘဲနဲ့အကုန်လုံးကိုတက်တက်ရရလေးတက်လေးလုပ်ပေးထားတယ်အဲ့ဒါကလေ Pixel ကိုတေချာမကင်ကြည့်ဘဲနဲ့ပြောပြလို့ရှင်းပြလို့တော်တော်မရတဲ့အချက်ဒီကောင်ကိုတေချာကင်ကြည့်လိုက်ရင်တော့တော်တော်လေးသဘောကျမှာတေချာသလောက်ရှိတယ်ဒါပေမဲ့လည်းကျွန်တော်တို့မရတဲ့ feature တွေအများကြီးကျန်နေတယ် US မှာပဲရပြီးတော့ဒီကျွန်တော်တို့စီမှာမရတဲ့ Pixel exclusive feature လေးတွေရှိတယ်စဉ်းစားကြည့်ပြကျွန်တော်တို့ကပတ်စံလည်းပို့ပေးရသေးတယ်သူတို့ ਨੇ အတူတူလဲ feature မရနိုင်ဘူးအဲ့ခါကျတော့ဒီကောင်ကြီးသုံးရတာလည်းငင်တာပေါ့နော် Okay ကောင်းတဲ့အချက်လေးတွေပြီးပြီးတော့မကောင်းတဲ့အချက်စပထမဆုံးကျွန်တော်လုံးဝမခံစားနိုင်တဲ့တစ်ချက်ကသူ့ရဲ့ display ပထမတော့ကတော့ထင်နေတာ 60Hz တခုလေးပဲပေါ့နော်အဲ့ဒါလေးကိုခံစားနိုင်နေဆိုလို့ရှိရင်သီးခံနိုင်လိမ့်မယ်လို့ထင်တာဒီဖုန်းကိုသုံးရတာသီးခံနိုင်လိမ့်မယ်လို့ထင်တာမဟုတ်ဘူးသူက 60Hz ဖြစ်ရုံနဲ့မဟုတ်ဘူးသူက rainbowing effect ဆိုတာလေးရှိတယ်ဖုန်းကိုဒီလိုကြည့်လို့ရှိရင်ကင်မရာထဲမှာမြင်ရမလားမသိဘူးကင်မရာထဲမှာတော့နည်းနည်းပြခက်တယ်အဲ့လို rainbow color လေးထွက်လာတာဗျာသိလား panel quality မကောင်းတာတော်တော်လေးသိတာတယ်brightness ဆိုလို့ရှိရင်လည်းကျွန်တော်အားရတဲ့ brightness တခုမှမရှိဘူး color တွေကတော့ accurate ဖြစ်ပါတယ်ဒါပေမဲ့ brightness အပိုင်းမှာရော refresh rate 60Hz ဖြစ်နေတဲ့အပိုင်းမှာရောဘယ်လိုမှဒီမခံနိုင်ဘူးပေါ့နော်အဲဒါကြောင့်မလို့ဒီကောင်ကိုကျွန်တော်မကင်ဖို့ဖြစ်လာတာ 90Hz လောက်ဖြစ်နေမယ်ဆိုလို့ရှိရင်တော်အောင်မယ်ကြာအခုက 60Hz ကြီးက12သိန်းဝန်းကျင်လည်းပေးရသေးတယ်ဆိုတော့တော်တော်ဒီမခံနိုင်စရာဖြစ်သွားပြီ iPhone 60Hz နဲ့မတူဘူး iPhone 60Hz ကဒီတဲ့နည်းနည်းပို smooth ဖြစ်တယ်ပြီး iPhone 60Hz ကလည်းနည်းနည်းပိုကောင်းလို့ခံစားရတယ်မပြောတတ်ဘူးသူရဲ့ animation style တွေကြောင့်တော့မပြောတတ်ဘူးတော်တော်မကောင်းတဲ့ 60Hz ပေါ့နော်ဒုတိယတစ်ချက်အားမရတဲ့တစ်ချက်ကသူ့ရဲ့ battery က 4410 mAh ကျွန်တော်ဝယ်ထားတဲ့ second unit ကပဲနည်းနည်း battery လေးနည်းနည်း degrade ဖြစ်နေလို့လားတော့မပြောတတ်ဘူး one day ကိုလုံလောက်အောင်မရဘူးတည်တည်ချာ intensive သုံးမယ်ဆိုလို့ရှိရင်ပေါ့နော်ပို့ဆိုတာကအဲ့ဒါကိုအားပြန်သွင်းမယ်ဆိုလို့ရှိရင်18 watt ပဲရတာအားလည်းမခံဘူးเนาะအားပြန်သွင်းမယ်ဆိုလို့ရှိရင်လည်းကြာတယ်ဆိုတော့မီးခဏပြတ်တဲ့မြန်မာနိုင်ငံလူနေရာမျိုးမှာအဆင်မပြေဘူးအားသွင်းတာမြန်ဒါမှမဟုတ်အားကြိုက်ခံတခုခုတော့ဖြစ်မှာရ SoC သူ့ရဲ့ performance ကဒီကောင်က Google ရဲ့ Tensor ဆိုတဲ့ SoC ကိုသုံးတာသူရဲ့ performance က Snapdragon 865 နဲ့ Snapdragon 888နဲ့ကြားထဲလောက်ရှိတယ် game မဆော့ရင်ကတော့ဘာမှမဖြစ်ဘူး game မဆော့ရင်ကတော့နှေးတယ်ဒီထစ်တယ်ဒီလေးတယ်ဘာမှမဖြစ်ဘူး game ဆော့မယ်ဆိုလို့ရှိရင်တော့သူရဲ့ sustain performance ကတော်တော်အားနည်းတယ်ဆိုတော့သူရဲ့ best loop score နဲ့ lowest loop score နဲ့ကိုရှင်းတာကြည့်လိုက်တော့နှစ်ဆလောက်กว่า stability က 52% သူအကောင်းဆုံးအခြေအနေမှာ9000မိုးလောက် run ပေးနိုင်တယ်ဆိုလို့ရှိရင်သူအဆုတ်ဆုံးအခြေအနေမှာ3000မိုးလောက်ပဲ run ပေးနိုင်တယ်loop များလာတဲ့အမျှသူရဲ့ဖြစ်ပျက်လာတဲ့ performance ပေါ့နော်နောက်ဆုံး3200 3100အထိဆင်းတယ်အဲ့ဒါဘာလို့ဆိုလို့ရှင်လဲဆိုတော့ဥပမာ game ကိုခဏလေးပဲဆော့မယ်သိမလား10မိနစ်2မိနစ်5မိနစ်10မိနစ်လောက်အထိပဲဆော့မယ်ဆိုလို့ရှိရင်မဆိုးဘူးဆိုပေမဲ့တနားရီလောက်ဆော့မယ်ဆိုလို့ရှိရင်တော့ဒီကောင်ရဲ့ performance ကချုံကြသွားလိမ့်မယ်အရန်ပူတယ်အပူမခံနိုင်ဘူးပေါ့နော်performance ကမဆိုးဘူးဆိုတော့ဒီကောင်နဲ့ game ဆော့ခြင်းလို့ဆိုလို့ရှိရင်တော့မစင်စားလေးနဲ့ပေါ့ပြောရရင်တော်တော်လေးတော့စိတ်ဝင်စားစရာစိတ်လှုပ်ရှားစရာကောင်းတဲ့ဖုန်းသူများနဲ့မတူတဲ့ဖုန်းစတိုင်ကြတဲ့ဖုန်းကင်မရာကောင်းတဲ့ဖုန်းဆိုပေမဲ့ performance တွေမှာအားမရစရာလေးတွေ display ဘက်မှာအားမရစရာလေးတွေအဲ့လိုလေးတွေဖြစ်နေပြီးတော့ပြောရရင်ကျွန်တော်တို့တောရွာရင်းနဲ့တိတ်မကြိုက်ဘူးဗျာဒီလားသူတို့လိုမျိုးကြီးသားတွေအတွက်ပဲနည်းနည်းအဆင်ပြေတယ်ပေါ့နော်တောသားမကြိုက်တဲ့ဖုန်းပေါ့တို့လိုတောသားတွေအတွက်က xiaomi နဲ့ပဲပိုတန်လိမ့်မယ်လို့ထင်တယ်ဆိုတော့ခင်ဗျားတို့ရောဘယ်လိုမြင်လဲခင်ဗျားတို့သာပတ်စံ10သိန်းဝန်းကျင်လောက်ပေးလိုက်မယ်ဆိုလို့ရှိရင်ဒီဖုန်းကိုထည့်ပြီးတော့စဉ်းစားပြလိမ့်မယ်လို့ထင်လားအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် okay နောက်နေ့မှတွေ့တော့